င်္ဂလာပါ 92.0 မာမာရဲ့ season 2ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် season 1 ep တစ်ဖြတ်ကျွန်တော်ကြည့်လိုက်တဲ့အခါမှာဒီ episode 10ခုကိုပေါ့နော် season 1မှာပါတဲ့ episode 10ခုကိုနားထောင်တဲ့ဒီအချိန်ရေပေါ့နော်4သိန်းသာကတ်ပါတယ်ဆိုတော့ကောင်းတာလားမကောင်းတာလားတော့မသိဘူးဒါပေမဲ့ကို့ဒီ episode 10ကိုအဲ့လောက်လူတွေအဲ့လောက်အရေးအတွက်နားထောင်နေဆိုရင်ပဲလောက်ရကျွတ်နေတယ်လို့ထင်ပါတယ်အခု season 2ရဲ့အစကိုကျွန်တော်ပေါ့ပေါ့ပပလေးပဲစကြင်ပါတယ် season 1လိုမျိုးဟိုလို heavy ကြီးတွေနဲ့မစကြင်ပါဘူးဆိုတော့ဘလို့ပေါ့ပေါ့ပပလဲဆိုတော့ season 1တော့ကျွန်တော် request အလုပ်အများဆုံးကတော့နောက်ထပ် audio book ပါပဲကျွန်တော်ဝတ္ထုတိုးလေးတွေကျွန်တော်ဖတ်ပြတာပေါ့နော်နောက်ထပ်ထပ်ပြီးဖတ်ပြဖို့တောင်းဆိုရတဲ့လူတွေအများကြီးရှိပါတယ်ဆိုတော့တို့ဦးစားပေးတဲ့အနေနဲ့ကျွန်တော် season 2ရဲ့ဒီ episode 1ကို the audio bookနောက်တပုတ်နဲ့ကျွန်တော်တင်ဆက်ချင်ပါတယ်ဆိုတော့ဒီကားတော့ကျွန်တော်ကြောင်းစာစာအုပ်ထဲရတပုတ်ကိုဖတ်ပြပါမယ်မဖတ်ခင်ဘယ်ဝတ္ထုလဲမပြောခင်မှာကျွန်တော်စာစရေးပြတဲ့အကြောင်းလေးကိုတစ်ခေါက်ပြန်ပြီးတော့ပြောပြချင်ပါတယ် interview တွေဘာတွေဖတ်ပြီးတော့တချို့လဲတည်တဲ့လူတွေလည်းတည်ပါတယ်တချို့အချက်တွေပေါ့နော်ဒါပေမဲ့2008 2009လောက်ကအဖြစ်ပြက်လေးဆိုတော့အကုန်ပြန်ပြီးနားထောင်လို့ရအောင်ပေါ့နော်ကျွန်တော်နောက်တစ်ခေါက်ပြန်ပြောပါမယ်ဘလို့စရေးပြက်လဲဆိုတော့2008မှာကျွန်တော်စာဘလို့စရေးပြက်လဲဆိုတော့အမှန်တော့စာရေးပြက်တာလဲကျွန်တော်အတွက်က accident ပဲမတော်တဆဖြစ်သွားတာစာရေးမယ်ဆိုပြီးစာရေးစရာလုပ်မယ်ဆိုပြီးတော့အဲ့လိုတခါမှမစဉ်းစားဘူး seriously အခုကိုရေးလို့ရတယ်လို့လည်းမထင်ဘူးလေယုံကြည်ချက်လည်းမရှိဘူးဆိုတော့အခုစာရေးခြင်းတဲ့လူတွေတချို့အဲ့လိုတချင်းရေးခြင်းတဲ့လူတွေပဲဖြစ်အဲ့လိုမျိုးကြုံဘူးပါလိမ့်မယ်ဟိုကိုကအရန်ကောင်းတဲ့လူတွေဖတ်ပူရဲကိုအရန်ကောင်းတယ်လို့ထင်တဲ့စာရေးစရာတွေဖတ်ပူရတဲ့အခါကျတော့အကွက်ကိုအဲ့လိုဖြစ်မြအောင်ရေးဆိုတဲ့အခါကျတော့အကုန်လုံးအဲ့လိုချီတုံချတုံဖြစ်ကြတာပေါ့နော်ငါကြိုက်တဲ့လူတွေလောက်ငါမကောင်းရင်ဘယ်လိုဖြစ်မလဲဘယ်လိုများနေမလဲပေါ့နော်မကောင်းရင်ဘယ်လိုလုပ်မလဲပေါ့ငါကြိုက်တဲ့လူတွေငါကြိုက်တဲ့စာရေးစရာတွေလောက်မကောင်းရင်ဘယ်လိုလုပ်မလဲပေါ့နော်ပြီးတော့နောက်တစ်ချက်ကဒီကြောင်းတက်တဲ့ကာလတစ်ခုလုံးမှာကျွန်တော်ဗမာစာဟိုမြန်မာစာကိုအရန်တော်တဲ့ထဲမှာမပါဘူးပြီးတော့အဲ့လိုစာစီစာကုန်းတွေပါလေရေးရင်လည်းသုံးလေးမျက်နှာကနေကြော်ပြီးတော့ဘာမှတိတ်မရေးတတ်ဘူးဘာလို့လဲဆိုတော့အเจ้าတော်ကရေးရတဲ့စာစီစာကုန်းတွေကအဲ့ဒီတော့ကလေးအမြင်မှပေါ့နော်တိတ်ပြင်းဖို့ကောင်းတယ်နောက်ဘလို့ဘလောက်ရေးရေးလဲအမှတ်ပြည့်ရလားဆိုလည်းမရဘူးကွာဆိုတော့ yeah why you even trying ပေါ့တဲ့အဲ့ဒီကြောင့်မှအဲ့လိုတွေးမိရတယ်တူပါတယ်အဲ့ဒါနဲ့2008ပါပေါ့နော်2008မှာကျွန်တော်နဲ့ကိုမင်းခိုက်စိုးစံနဲ့အဲ့တော့မင်းသားဒီထဲမှာဒီဇက်လာမှာသူနဲ့ကျွန်တော်နဲ့အဲ့မှာ project တခုကိုအတူတူလုပ်ဖို့ဖြစ်လာတယ်ဘာ project လဲဆိုတော့ကျွန်တော်ဒီ dental ကြောင်းကကျွန်တော်အပ်တာပြဇက်ကကျန်တာဒီကြောင်းတွင်းမှာဖြစ်တဲ့အဖြစ်ပြက်လိုမျိုးလေးပါဒီကြောင်းကိုအခြေခံတဲ့အဖြစ်ပြက်တခုကိုပြဇက်ကမယ်ပြဇက်ကပြီးတော့အဲ့ရနေအဲကြောင်းရံပုံငွေလားမသိဘူးအဲ့တော့ project သူတို့ဟိုရံပုံငွေရှာမှာလားမသိဘူးနော် I don't know ဆိုတော့အဲ့ဒါကိုကျွန်တော်အကူညီတောင်းတယ်အကူညီတောင်းတော့ကျွန်တော်ကအဲ့မှာကိုကျော်စိုးကိုတခါထပ်ပြီးအကူညီတောင်းတယ်ကိုကျော်စိုးနဲ့ကျွန်တော်နဲ့ကလေဘယ်တုန်းနဲ့ကသွားပြီးတော့အဲ့မတိုင်ခင်တော်တော်ကြာကြာလေးကတိနေရတယ်လားအမကျွန်တော်ထင်တာကိုစန်းထုတ်တို့ကိုမမအောင်ရေတို့နဲ့ဟိုတွင်းရင်နဲ့တိတာပဲနဲ့တူတယ်ဗမာစားတိလဲတော့ကျွန်တော်မမှတ်မိတော့ဘူးနော်ဒါပေမဲ့အဲ့2008လောက်မှာတော်တော်တော့ရင်းနှီးနေပြီအဲ့တော့ရင်းနှီးနေတော့သူနဲ့ကျွန်တော်နဲ့ကအဲ့မှာမစ္စတာဂီတာဆိုတဲ့ကဖေးကြီးရဲ့ကိုနေမျိုးစေ့ဖွင့်တဲ့ဘားလေးပေါ့အဲ့မှာဒီပြဆက်ဇညွန်ရေးဖို့အတွက်ကိုကျွန်တော်ကဒီတပတ်လုံးလောက်နေနေအဲ့လိုနေ့တိုင်းညတိုင်းတွေ့တာတွေ့ပြီးအမကော်ဖီတောက်ကြဘီယာတောက်ကြနဲ့ထိုင်ပြီးတော့ပြောကြတာပေါ့နော်ဒီဇလန်ကိုကျွန်တော်ကဒီကြောင်းမှာဖြစ်ပျက်တတ်တဲ့ဒီကိစ္စတွေဟာကြီးစရာအကြောင်းအရာလေးတွေနောက်ဒီဆရာတွေပေါ့နော်ဆရာတွေအကြောင်းနောက်ဒီဆရာနဲ့တပည့်တွေကြားမှာလွဲတတ်တဲ့အကြောင်းအဲ့ဒါတွေအကုန်လုံးသူ့ကိုပြောပြသူကအဲ့ဒါတွေကိုအဲမေးစီလေးပုတ်ပြီးသူကလိုက်နာထောင်သူကအဲ့ဒါကိုတခါ script ပြန်ရေးပြီးတော့ရိုက်ကြမယ်ပေါ့အဲ့မှာကျွန်တော်က sound track တွေပါပဲလုပ်ပေးမယ်ပေါ့နော်အဲ့လိုစဉ်းစားကြတာပေါ့အဲ့လိုလုပ်နေရင်တန်လိုက်ကြီးမှာ2008ကျွန်တော်ဒီနေ့မေမာနဲ့တူတယ်နာဂစ်မုံတိုင်းစဖြစ်ကောအဲ့မှာနာဂစ်လည်းဖြစ်ကောတိုင်နေပတ်ကုန်တာပေါ့ဗျာအခုတိုင်ပတ်တာလိုမျိုးပေါ့အခုကျွန်တော်တို့တိုင်ပတ်နေတဲ့ပုံမျိုးပေါ့ခက်ဆန်ဆန်ပေါ့နော်အဲ့တော့တိုင်ပတ်တယ်အဲမီးတွေမလာဘူးအကြာကြီးပဲမီးတွေပြတ်ထားတယ်နောက်ပြီးတော့ဘယ်တော့ပြန်လာမယ်ဆိုတာလည်းမသိရဘူးมีบรอเปลี่ยนละมั้ยซอละเราก็ไม่ติดอ่ะอือไอ้โหลเว้ยเกเซยีฤดีตั้วเองเกเซยีฤดีโหพัฒนาชาได้พั้นเนี่ยซี้ได้หลุดเลยป่ะเนา
Now we are a little bit Mizad, and Mizad, the invadari lightway job, Ariale, Lu, Ziri, the Ari, Dagona, or San Ziri, G, a gono, or pitching any paper. I don't two yet, Dajaro. Hey, Chema, General Babylazer. Gusol Ladune, look, Kaze, Kayit, good badware, a clean at Dora, Ea would he dying, ma, a jolly, they will like your Segura, Lu, Matubiari, Shara, Luri, not Lu. Antibiotic machine, Matawa, Alu, Giri, Girin, and I in a TV, Shin, and Luri. Now, Alu, psychological trauma, Yadu, Alu, Emmy High Web, Alu, Luri, Siu, Genoa, Yaldabio, Kuzale, Kuni, Muse, now Genoa, Alu, Medical, Baka, Luri, Lepar, Say, Beja, Say, Kujava, Alu, and Ari, Bien, and Chokjava, and Luri, Loja. Emma, Alu, Chang, Piabio, Genoa, Giri, Anivo, Giri, Yelanki, and Genoa, Jai, Asia, Dora, Jima, Lama. Hello, Chao and Mali, Lute Gowne, Joy de Bote, Luque de Gown, a look along a pound carby of an alopompia bambia jibo, and I am yon, a look, Leo la Taikani, Molo, Lutone, Toto, Toto, Arawana. Now be a ponanibo. Be let be a Jorele Yako, the Jore Lure, a Mulinja Machida, Itari the Mini, Blind Lina Mure Pado, your Chachin Piao, do a Menari Pian Gibio. Pian Laro, General Tapia to Adela. Bama Malone, Machana, I know. Bama Malone, I know. I know the chain, General Telebank, a quit, doing it, a chain. Telebank, a door, a loo, General Tin, a chopo, conabolo, don't do me, I have a saloama. So I'm a media lapian near, a recording in a lolumia, or balumia, loaching the gala machine, Luconalumia, Lunita only, my little latching. Long a lua boo, a loo. ပြင်မှတ်အပြင်ဘက်မှ စကလုံး များ ဆိုရယ် စာအုပ်ထဲမှာလည်း ပါတယ် ဒီနောက် ကြောင်စာ စာအုပ်ထဲမှာလည်း ပြန် ပါတယ် ဘောနော် ဒီ ပေါင်းချုပ်ထဲမှာလည်း ဆိုတော့ အဲ့ illusion ဆိုရယ် ဝတ္ထု ကို ကျွန်တော်က ဘမာ ရေး နေရ လဲ ဆိုတော့ စိတ် ထဲမှာ ရေး နေရ ချမ ရေး ဘူး ဘာလို့ လဲ ဆိုတော့ စိတ် ထဲမှာ ဘာလို့ အဲ့ ဇလံ က ပေါ်လာ နေမှန်း လဲ မသိ ဘူး ဒါပေမဲ့ အဲ့လို စာ ရေး တော့ မယ် ဆို ပြီး ဖြစ် တဲ့ အချိန်မှာ အဲ့လို ဒီ background ဘောနော် ဒီ ဇလံ က background ကြော ရိုး လေးက ခေါင်း ထဲ ကို ရောက် လာ တယ် ပြီးတော့ dialogue တွေ ပေါ် လာ တယ် characters the two lulu kaung na ma chano yan a ne bi yo a ra wo be thai sin sa ni lo na tu de a ra ne a lo salan a sa le ma shi a song le ma shi di yau shin de ku a le a ni phyat bi yo ho random kaup pya de paung san myo paw no ai plot lo myo chano sin ne bi yo kaung na ma be da repeatedly cha yi ya ma le pyin na da ho sin sa yin na naw ja ro ma sin sa nai naw kaung na ma a ra yi ya da a le la bi yo ba lou le so chano ku jaw so phong sat de ai a chain ma khona tu ne chano ne yai me ไอ้ปยาเซ่ย้ายมั้ยဆိုတဲ့ဟာကြီးကလည်းပยาเซ่ကမယ်ဆိုတဲ့ဟာကြီးကလည်းအဲ့လိုတခန့်ရက်သွားတာပေါ့เนาะမုံတိုင်းနေတိုက်ပြီးတော့ဆရာတွေလည်းဘယ်ရောက်ကုန်မှမသိတော့ဘာဆက်မလုပ်ဖြစ်တော့အချိန်ကျွန်တော်ဖုန်းဆက်တယ်ဖုန်းဆက်တော့ तू อ่ะမပြီးသေးဘူးလေအချက်ချင်းတန်ပြောတယ်ဘာဘာလို့လဲဆိုတော့အဲ့စက်ညိုရဲ့ပยาเซ่စက်ညိုရဲ့ ตัวจนบาลุซเปียวเลยสรอะจนเราอ่ะไอ้หลูปฐมสงฆ์โหบอดาหลูๆแมนทอร์หลูๆไอ้หลูမျိုးเตียวกะอย่างเย็นเนี่ยหลูเตียวจนเราก็หลูหลูเลยเบเกษมามาสุแต่จนอเมียนเปียวอ่ะบ่เนาะจนอั่วหลูหลูเลยบลูแล้วสรตัวอ่ะอ่ำหลั่นแล้วเปียวเลยมั้ยกูเปียวได้หาอ้านาพี่รออเมียก้าวเนี่ยเตียมล่ะโหมีๆน้าน้าเอ็งพี่รออะหลูเปียวล่มแม่หลูแล้วไม่เข้าหูนอกพี่รอกูไทม์เมมแม่ที่อาจารย์ใหญ่ ตัวตะเกเนี่ยยောက်တယ်လူเนาะစာအုပ်တွေရေးလာတယ်သူဆိုစာအုပ်ပေါင်းရေးတော့အများကြီးရှိတယ်လို့ဆိုတော့သူ့ဆီကဝေသူကမရေးနဲ့အောင်မကောင်းသေးဘူးလို့ပြောရင်လည်းကျွန်တော်ခြေခြေနက်နက်လက်ခံလို့ရတယ်လူပေါ့เนาะအဲ့ဒါကြောင့်ကျွန်တော်ကိုကျော်စုကိုပြောပြတယ်နောက်ပြီးတော့သူနဲ့ကျွန်တော်နဲ့ဒီခင်မင်းရင်းဆွဲရှိတဲ့ဟိုဒီစိတ်ကိုလည်းယုံလို့ပေါ့เนาะဆိုတော့နောက်ဆုံးကျွန်တော်မကောင်းပြောရင်တော့သ
ရွှေကုန်းတိုင်းမှာအဲရွှေကုန်းတိုင်းကနေကျွန်တော်ကားပတ်ကင်ကနေထွက်လာပြီးတော့အဲကားပေါ်မှာသူ့စပြီးပြောလိုက်တာမိကာဆာနာရောက်တဲ့အထိ
အမီကာဆာနာရောက်တော့မှကျွန်တော်ပြီးတယ်ဇလန်းကိုကျွန်တော်အစအဆုံးပြပြလိုက်တယ်အဲ့လိုအဲ့လိုရှိတယ် character အက်ဒဝတ်ကဘယ်သူရှိရဲ့ဘယ်လိုရှိရဲ့သူကဘယ်ကိုသွားနေလဲဘာဖြစ်သွားလဲဆိုပြပြပြီးတော့သူအချာကြီး silent ဖြစ်သွားကျွန်တော်ဖုန်းကြတော့ရတယ်ကျွန်တော်ပြီးတော့မှသူတေချာစဉ်းစားရတယ်နဲ့တူပါနှက်ပြီးတော့ကြားရမင်းရေးလို့ရပြီတဲ့အဲ့ဒါစာအုပ်ထုတ်မထုတ်ထုတ်အဲ့ဒါလေးတော့မင်းငါ့ကိုအခုပြောတဲ့အတိုင်းလေးတော့စီပြီးတော့ချရေးကြည့်လိုက်တဲ့ပြီးရင်ငါ့ကိုပြပါတော့သူကအဲ့လိုပြောတယ်ဆိုတော့ကျွန်တော်ကတော်တော်အားတက်သွားတယ်အဲ့ဒီအချိန်မှာအားတက်သွားတယ်ဆိုတာတဲ့အားတက်သွားတယ်ဆိုတာဟိုစာအုပ်ထုတ်လို့ရပြီဟာငါစာရေးဆရာကြီးဖြစ်ပြီဆိုအဲ့လိုပြောတာမဟုတ်ဘူးဟောโอเคငါဒီခေါင်းထဲကဟာတခုอ่ะဒီစာရွက်ပုံကိုချတော့ရေးတင်တယ်ဆိုတာတော့အဲ့လိုထင်သွားတယ်ပေါ့ရေးတော့ရေးချလိုက်တင်တယ်ပြီးရင်ငါပြကြည့်တင်တယ်ပေါ့နော်အဲ့လိုဖြစ်သွားပြီးတော့အမှရေးလိုက်တာရေးလိုက်တာအခုအထိဖြစ်သွားတယ်ဆိုတော့ကိုကျော်စိုးကိုလည်းအခုဒီနေရာကနေကျွန်တော်ကျေးဇူးတင်ပါသူနဲ့ကျွန်တော်နဲ့အဲ့လိုအလုပ်တွေတချို့တွဲလုပ်တယ်တခါတလေလည်းအပေါက်လည်းမတည့်ဘူးပြန်ဖြည့်ရတဲ့အခါကြီးရှိတယ်ကျွန်တော်ကသူ့တက်အများကြီးငယ်ပါတယ်ဒါပေမဲ့အဲ့လိုပဲဟိုသူ့ကိုဆိုကျွန်တော်ကခေါင်းတမင်မာတယ်အချင်းရုပ်တာပေါ့နော်သူကလည်းအဲ့လိုအလျှော့မပေးဘူးလို့တကယ်တမ်းအလုပ်လုပ်တဲ့အခါကျရင်သူနဲ့ကျွန်တော်နဲ့အခြေတင်ပြောရတာရှိတယ်ဒါပေမဲ့ပြီးရင်တော့ချစ်ပါတယ်ကျွန်တော်ကလည်းတကယ်သူကကျွန်တော်ရဲ့အကူကြီးပါပဲပေါ့နော်အဲ့ဒါပြီးတော့အဲ့ဒါကျွန်တော်စရေးပြတဲ့အကြောင်းဒါပေမဲ့အခုကျွန်တော်ပြောမှာကြတော့ကျွန်တော်တို့လူစု꽌နေသည်ဆိုရဲဝိတုအဲ့ဒါဒီကြောင်တက်နင်းသွားသောစန္ဒယခလုတ်များစာအုပ်ထဲမှာပါတယ်ပြီးတော့အခုကြောင်စာမှာပြန်ပါတယ်အဲ့ကြောင်တက်နင်းသွားသောစန္ဒယခလုတ်များကလည်းကျွန်တော်ပထမဆုံးပေးတဲ့နာမည်ပို့ရှိတယ်သူကကြောင်တက်ဖြတ်လျှောက်သွားသောစန္ဒယခလုတ်များဆိုပြီးကျွန်တော်ပေးတာအဲ့ဒါလဲကုကျော်စိုးအဲ့လိုကုကျော်စိုးဒုတိယစာအုပ်ကကျွန်တော်အဲ့လိုနာမည်ပေးတာဆိုပြောတော့ကြာမင်းကြီးရဲ့အရန်နာမည်ရဲ့ရှေလုံးအကြည့်တယ်တဲ့အဲ့ဒါသူကကြောင်တက်နင်းသွားသောဆိုရပြီတဲ့ဒီဟာပဲလေဒီသဘောတရားပဲဒီစန္ဒယခလုတ်ပေါ်တက်နင်းသွားတာပဲဆိုတော့ဆိုတော့အဲ့သူအကြံကိုကျွန်တော်ယူတယ်အကြံတက်နေတော့ဇန်နရခလုတ်များဆိုပြီးတော့နာမည်ပေးပြတယ်ဆိုတော့အဲ့စာအုပ်ဖြစ်လာတာကလည်းကျွန်တော်ပထမဆုံးစာအုပ်ဒီခုနကပြောတဲ့ကိုကျော်စိုးကိုပြောပြီးတော့အဲ့စာရီအများကြီးရေးပြလိုက်ပြီးတော့ကျွန်တော်စာအုပ်ကိုစုပြည့်စုံတွန်းစာပေးရနေထွက်တယ်ထွက်ပြီးတဲ့အထိဘာမှဖြစ်မလာဘူးကျွန်တော်စာရေးဆရာလည်းဖြစ်မသွားဘူးဘယ်အတိုင်းဝိုင်းရမှလည်းဘာမှကျွန်တော်အဖတ်မလုပ်ဘူးအဲ့လိုပဲနေနေမှာကျွန်တော်ကလည်းပြီးတော့တခြင်းဘက်လည်းပြန်ရောက်သွားတယ်တော့ကျွန်တော်တခြင်းအလုပ်တွေပြန်လုပ်စာလည်းမရေးဖြစ်တော့အဲ့ဒီမှာတရဖူမဂ္ဂဇင်းရယ် wellness မဂ္ဂဇင်းရယ်အဲ့နှစ်ခုလုံးကိုင်တာမချိုးဆိုတာရှိတယ်။အာကျွန်တော်အမျိုးသမီးနဲ့လည်းသူကအတိဆိုတော့ तू ကစပြီးတော့ကျွန်တော်စာရီပြန်ရေးပါလားဆိုပြီးပြောပြီးတော့ तू တော်တော်စိတ်ရှိတယ်။ကျွန်တော်အိမ်မှာရေးတယ်ရေးပြီးတော့အဲ့ရေးထားတဲ့အဲ့ဟိုလက်ရေးစာမူကိုအခုလို Viber တွေ Messenger တွေလည်းမရှိတော့အဲ့လိုတက်ပုံရိုက်ပို့ပေးလို့မရဘူး။ तू ကအိမ် तू မြောက်တကုံအိမ်ကနေကျွန်တော်ပါရမီအိမ်ကို तू တခါလာယူလာယူပြီးအဲ့ဒီကနေမှသူဖိုတိုစတက်သွားဆွဲသွားဆဲပြီးတော့ကျွန်တော်ကိုပြန်တစ်ခါပြန်လာပေးပြီးတော့မှအဲ့လိုပေါ့အစ်စင်နေအများကြီးဖြစ်ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီဟာကိုဘာလို့ဖတ်ပြဒီဝတ္ထုကိုမှဒီ particularly ဒီဝတ္ထုတူမှကျွန်တော်ဘာလို့ဖတ်ပြခြင်းလဲဆိုတော့ဒီဝတ္ထုရေးခဲ့တော့ဆန်ဆာရှိတယ်နော်ဆန်ဆာခင်မှကျွန်တော်ရေးရကျွန်တော်တင်တာ2008 2009ပေါ့နော်အဲ့ပတ်ဝန်းကျင်မှကျွန်တော်ဒီဟာကိုရေးတယ်ဒီတရဖူအတွက်ကျွန်တော်ပေးတယ်ဆန်ဆာရှိတယ်စမ်းစားရှိတဲ့အတွက်အဲ့တုန်းကကျွန်တော်ဘာလုပ်ချင်တာလဲဆိုတော့ဒီ drug references စာတပုတ်အရင်ရေးချင်အဲ့လို George Carlin တို့လို့ဒီဆေးကွဲတဲ့အကြောင်းဒီဘာဆေးပဲဖြစ်ဖြစ်ဒီ drug စခုခုသုံးဆွဲထားပြီးတော့လူတွေကွဲနေတဲ့အချိန်မှာဖြစ်တဲ့ feeling ဆိုမှကျွန်တော်အဲ့လိုအကျယ်ကြီးချက်ပြီးတော့ရေးချင်တာအဲ့ဒါကိုစမ်းစားရလဲလွတ်ရမယ်နော်အဲ့လိုမျိုးဖြစ်အောင်လုပ်ချင်တယ်ဆိုတော့ကျွန်တော်တို့လူစုကွဲနေသည်ဆိုပြီးတော့ခေါင်းစဉ်ပေးလိုက်တယ်ပေးပြီးတော့ကျွန်တော်ရေးတယ်ဒီကောင်းစဉ်ကိုတော်တော်များများအခုဒီတချို့လူတွေကအာဒီဆိုလိုရင်အတိတ်ပဲကိုမရဘူးအမှန်တော့ကျွန်တော်တို့လူစုကွဲနေတယ်မဟုတ်ဘူးဆိုတော့ကျွန်တော်တို့လူစုကွဲနေတယ်ဆိုတော့ကျွန်တော်အုပ်စုဒီတအုပ်နဲ့တအုပ်ကွဲနေတာကိုပြောတာမဟုတ်ဘူးကျွန်တော်တို့လူစုအဲ့မှာတစ်ဖက်ကွဲနေသည်အဲ့တော့ကျွန်တော်တို့ဒီ group ကြီးက we are high as fuck ပေါ့ this group of mine is high as fuck အဓိကအဲ့လိုအဲ့ဒါကိုစမ်းစားလူကြီးတွေကိုလည်းကျွန်တော်မသိစေချင်ဘူးဆိုတော့အဲ့ဒါဒီဝတ္ထုကိုရေးပြီးတော့ကျွန်တော်မတ်ချိုပေးလိုက်တဲ့အချိန်သူကလည်းဖတ်ပြီးတော့ဘာမှတော့မပြောဘူးစန်စာကြမလားကြမလားဆိုကျွန်တော်ရင်းခုန်စွာနဲ့ကျွန်တော်စောင့်တယ်စန်စာကြတယ်လည်းပြောကျွန်တော်ရေးလည်း celebrate လုပ်လိုက်တယ်အဲ့ဒီရေးလည်းပြောပြီးတော့ဘာလို့လဲဆိုတော့ကျွန်တော်တို့ trick လုပ်လိုက်နိုင်တယ်ဗျာเนาะနောက်ပြီးတော့အဲ့လောက်အန်နီယယ်ကြီးတဲ့ဒီ drug references drug အကြောင်းဒီစေးကွဲနေတဲ့အကြောင်းရေးထားတဲ့စာကြီးကိုစန်စာခက်မှာကျွန်တော် magazine ပေါ်မှာ print လုပ်လိုက်နိုင်တယ်ဆိုတော့ yeah this is one of the things that I'm proud of ဆိုတော့အဲ့ကျွန်တော်တို့လူစုကွဲနေသည်ဆိုတော့ဝတ္ထုလေးကိုကျွန်တော်အခုဖတ်ပြပါမယ်နားထောင်ကြည့်ပါ
ကျွန်တော်တို့လူစုကွဲနေသည်အဲ့ဒီတညက်နေမှာကျွန်တော်တို့လူစုကွဲသွားတယ်ကျွန်တော်ရဲ့အကာရဲ့ကိုထက်ရဲ့ပြီးတော့ကျွန်တော်ရဲ့ကြောက်စရာခဲရီပေါ်မှာကျွန်တော်တို့ဘောလုံးပေါ်နေကြတယ်အချင်းချင်းကွာဝေးရတုံးပြီလောက်ချမ်းနေတယ်အားလုံးတူတူရှိနေပေမဲ့ကျွန်တော်တို့လူစုကွဲနေတယ်ကျွန်တော်တို့လူစုကွဲနေ စကားစားဖို့စကားမစားပြကြဘူးကျွန်တော်မှဒီလူတွေနဲ့ထိုင်နေတာတက်ပိုးတဲ့ရည်ရွယ်ချက်အနေအချင်းရှိနေတယ်ညနေခင်းရဲ့လက်ကျန်အလင်းရောင်နဲ့တိန်တွေကိုကျွန်တော်ကြည့်နေတယ်တိန်တွေတိန်တွေကျွန်တော်ကိုယ်တိုင်တိန်တွေလို့ပြော့ပြဲညွတ်ကြလို့အလင်းရောင်ကုန်တိုင်းဂျယ်ရီလာတွေစက်ကြည့်အောင်မယ်သူတို့နဲ့စကားပြောဖို့အလိုပါကျွန်တော်ရဲ့ဦးစားပေးစဉ်းစားစရာမဟုတ်ဘူးလို့ ကျွန်တော်စဉ်းစားမိတာလဲပါတာပေါ့အာကာကပြောတယ်ကျွဲကောင်းသီးပြုတ်စားခြင်းနဲ့တဲ့ကျွဲကောင်းသီးပြုတ်မစားခြင်းနဲ့သူဘာသူရှိမလဲလို့ကျွန်တော်ထောက်ခံလိုက်တယ်ဟုတ်တယ်လေအခုလိုအချိန်မျိုးမှာကြွကြွဝါးစရာတို့ရင်းနှီးချမ်းတို့တိတ်လိုအပ်တာပေါ့ကျွန်တော်တို့ကျွဲကောင်းသီးပြုတ်ဝယ်စားဖို့ဆုံးဖြတ်လိုက်တယ်အဲ့ထဲမှာလဲပတ်စံအလုံးလောက်ရှိတယ်ဒါပေမဲ့ကျွဲကောင်းသီးပြုတ်ကို ဘူးမှလာမရောက်ကြဘူးလာမရောက်တော့လည်းတော့ဝင်ရမှာပေါ့ကိုကစားခြင်းနဲ့သူရန်ကုန်လမ်းညွန်ထဲမှာများရှိမလားမသိဘူးလို့ကိုထက်ကအကြံပေးတယ်ဒါပေမဲ့အဲ့ဒီစာအုပ်ကအိမ်ထဲမှာပြီးတော့အလေးကြီးပင်မနှံနဲ့မကမီဘူးကျွန်တော်တို့လက်လျှော့လိုက်ကြတယ်ပြီးတော့ခုနကလိုပဲပြန်ငြိမ်သွားကြတာပေါ့အိမ်ထဲကပကံကြွက်တန်ကြားလိုက်ရတယ် ကျွန်တော်တို့လူစုလဲအစိတ်စိတ်အမွားမွားကွဲနေလေရဲ့ခြံတောက်မှာဘယ်တော့နဲ့ရက်ထားမှန်းမသိတဲ့ UFO အလက်စားတစ်စီးရလဲရှိနေသေးတယ်နေအောင် UFO ဆိုတာ unidentified flying object ကိုခေါ်တာပဲအမျိုးအမည်မသိပြန်နေတော့ရင်ပေါ့ဒါပေမဲ့ဒီ UFO ကနာမည်ရှိတယ်သူ့ရဲ့တကားပေါက်နာမှာဒေဝူးလို့တစိုက်ကတ်ထားတယ် ဒါပေမဲ့ဒီကောင်ပြန်မပြန်ဘူးမှတေချာမသိဘူးဘာလို့လဲဆိုတော့စတွေ့တယ်ရက်ထားတာဘူးကျွန်တော်နဲ့အတူထိုင်နေတဲ့ဟိုပုံကိုနှစ်ယောက်ကဒီဟာကြီးရှိတာသိရလားတော့မသိဘူးအဲ့ဒါပဲခုအတွင်းနဲ့ကိုဆိုတော့ခြံထဲမှာရင်ပြန်ကြီးတစ်စီးလာရက်ထားရအောင်ဘူးမှစကားမဆက်မိကြတော့ဘူးကိုထက်ကဟေ့လူခင်ဗျားဘာလို့အဝိရှော်ဆက်ကြီးကိုအကြာကြီးစိုက်ကြည့်နေရတာလို့မေးတယ်ကဲ तू မေးတာကိုလည်းခက်ထန်စွာပဲမသိကြိုးကြုံပြုတ်ပြလိုက်တယ်မသိချင်အောင်ဆောင်ခြင်းကကျွန်တော်ရဲ့နံပါတ် 1 အကျွမ်းကျင်ဆုံးကိစ္စဖြစ်ပြီးတော့နံပါတ် 1 အကျွမ်းကျင်ဆုံးကိစ္စကတော့မိမိအကျွမ်းကျင်ဆုံးကိစ္စများကိုနံပါတ် 2 တွင်ထားခြင်းဖြစ်သည်လူစုပြန်ကွဲသွားပြန်သည်ကျွန်တော်တို့လူစုကွဲသွားပြန်ပါသည်စုပ်ပြတ်တက်ကုန်ပါပြီလို့အကားကညီးတယ်ခေါင်းကိုကုတ်တယ်နှာခေါင်းကိုပတ်တယ် ပါရီစပ်ပြတ်တကုန်လာလေသူ့နှာခေါင်းလာတလောက်ပွတ်နေမှာတော့စုပ်ပြတ်ပြီပေါ့ဒါပေမဲ့ထုံးစံအတိုင်းမသိချင်အောင်ဆောင်မိလိုက်ပြန်တယ်မရှိတာထက်မသိတာခက်တယ်မရှိချင်အောင်ဆောင်တာနဲ့မသိချင်အောင်ဆောင်တာဘယ်ဟာပုခတ်လဲဘသူ့ကိုမှမေးနေခြင်းမဟုတ်အဖြေနဲ့အေးစင်းနေဆရာကြီးမလုပ်ပါနဲ့ကျွန်တော်ထိုင်နေတဲ့ခုံပေးမှာမြေကြီးတဲ့တဝက်မြုပ်နေတဲ့ချောင်းစုပ်ပျောက်စေတဲ့ပလင်းရှိတယ
wari chang su bian bi la a chu chai da o khan ja bo pelin a phong o phop pat ka bi phwan lai de a the ya chang su pyaok si lat jan mo jano mo pyet lai de chwe ha ji lai do ba ma u lai de lai ma shi ji san nga chang ma so ba la pasat the ma byo sai na ka a shin lat lat ko a ya da khan mi de ma te ja lo ai lauk si na ka o kai wa cha pyet lai de hote te ja de အဲ့ဘယ်ရောက်စိတ်တွေပဲချင်းတင်တင်နဲ့ဘယ်တက်နိုင်မလဲကျွဲကောင်းတိပြုံမရှိတော့လဲရရပေါ့ချိတ်မိတ်မျိုးချပြရတာပေါ့ဝင်တထွားဦးကိုထက်ကမိုးချုပ်ပြီးကျွန်တော်ပြန်တော့မယ်အိမ်မှာတိုင်းမရှင်ကိစ္စလေးမပြတ်သေးလို့ဆိုပြီးဤပဲဤပဲမတက်ထရရလိုက်လေရဲ့သူမတက်ရတာတိတ်မြန်ကြီးမဟုတ်ဘူး
อเนซงลีงานาอีหลอกชื่อแม่ทีเนี่ยถ้าสุจนอเล่นเล่นแม่อากาเปียวๆสุสุกูทัดแย่จ้องงงเจียอีเนี่ยสุขเนี่ยคงเว้นเปี่ยวกวยตัวเลยเดินจ้าเราเมียนไล่ด่ากูทัดเล่นจนอเปียวที่ตัวลาบีจนอเปเปนเนี่ยเปี่ยวเทวตัวเชียวเว้นตัวไล่ด่ากูลงจนอเกาเนี่ยยาวตัวเรามาThank you สุลาปาสุลาขัดดูดูแลเปลี่ยวแต่งจ้าลายยายฉันเนี่ยมาจะนอนเดียวไปจะนอนเลยคุ้มมาลูซูตะเกียกเวทอ่ะลูดูซูอ่ะเนี่ยแต่มาเข้าเชนเดียวเทปเจ็ดตัวติดต่อเลยทุกทุกจ้าจ้าไม่ใช่วะจะนอนเดียวแต่เลยเกวนี่ได้ป่ะเว้ยเก๋อันนี้เอาสั่งเปลี่ยนเลยเด้อขัดเต็มเต็มไหมดูมาไม่ใช่หรอป้าเย่เลยลามินิโอจะลันจีไลเด้อไม่เต็มไหมเว้ยถ้าไปแม่จะนอนปีอาคันเฮ็ดเชฟเจ็ดตัวเลย อ๋อบุตรดอกเก่าเนี่ยจะน้องเมียสิเอาไว้มีนจ้าก็เอาชาเล่าเด้อคู่จิลาบออกมามูรีจ้าก็มาบ่มูซาลีรีมูซาปุ่นลีรีมาเล่าละถ้าไปแม่ขนาดว่ามูเปลี่ยนติดต่อเนี่ยเนเน่จ้าลาโรลาบออกมาตัดแต่งเปล่าละเด้อตะคู่มาหูนักคู่ละตัดแต่งจะน้องเอ๋ใจสมยาเรามาป่าวเวม้า นักการนี่ถ้าท่านเนี่ยไม่ช่วยนี่ต้องไปซะจีเนี่ยลุ้นดูตัวเจ้าเพื่อการพิจารณาดีถ้าเป็นแม่ดีที่การรอบเพียงขึ้นลงในมาดีเป็นเจ้าสุดท้ายแล้วก็ตัดแต่งนักกว่าลายมีเอาเงินอยู่ส่วนนักกู้เกิดตัวเนี่ยอยู่บีพีเอจะน้อยลายเป็นวันนี้มาชิดสะพวยว่าวันนี้ที่เขาเนี่ยเอ็มแต่มาเส้นดูตัวเจ้าเป็นพิบัติเจสุดเดียวมาเนี่ยน่าจะเป็นจะน่ารู้เปลี่ยนด้วยเปล่าไหม